ဆက်ပြီးတော့ဆင်းသွားရအောင်ဆိုတော့ဒီ page ကတကယ် rewards project ကကျွန်တော်ကတ်ကိုကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်သူတို့တကူရဲ့အကွာဝေးကအရင်ဝေးတယ်အပြီးသွားရဆိုလို့ရှိရင်ဒီမှာခေါင်းစဉ်ကလေးရှိပါတယ်ခေါင်းစဉ်အကြတော့အဆင်ပြေတယ်အဲ့တော့နောက်ထပ်အောက်ကစာသားလေးတွေကိုလမ်းပြီးတော့ကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်စာသားလေးအယောင်ကကြတော့နည်းနည်းမိန်နေတယ်ဒါပေမဲ့ကျွန်တော်တို့မှာကကြည့်လိုက်တယ်ဆိုလို့ရှိရင်ဒီမှာကြည့်လိုက်ပါစာသားလည်းအများကြီးပဲအယောင်ကလည်းပဲတိတ်ပြီးတော့မမိန်ဘူးဒါကြောင့်မို့လို့ဘာလုပ်ပေးရမလဲဆိုလို့ရှိရင်တော့အယောင်ကလေးထိချုပ်ပေးဖို့လည်းလိုအပ်တယ်အဲ့တော့အောက်ဆုံးမှာတခုရှိနေတာကဗါလေကျွန်တော်ရဲ့ date เนาะအဲ့ဒီ date ကိုလည်းပဲရေးပေးရမှာဖြစ်ပါတယ် okay ဆိုလို့ရှိရင်တော့စမ်းကြည့်ကြည့်ရအောင်စာသားကိုကြတော့ဒီလောက်အများကြီးကျွန်တော်မထားတော့ဘူးကျွန်တော်ဒီမှာသူ့ကို double click ထောက်လိုက်တယ်မနော် edit လုပ်မလို့ပါ double click ထောက်လိုက်တာဘာမှမဟုတ် edit လုပ်မလို့အပြီးဝိုင်းရင်ဒီလောက်အထိကျွန်တော်လည်းပြီးတော့ဖြစ်လိုက်ပါမယ်တူ okay ဖြစ်လိုက်တယ်ဖြစ်ပြီးသွားတဲ့အခါမှာဆိုလို့ရှိရင်သူ့ကိုကျွန်တော်က control D ဆိုပြီးတော့လည်းပြီးတော့ပွားလိုက်မယ်ဘာလို့လဲကျွန်တော်သူ့ကို click ထောက်တယ်ထောက်ပြီးတော့ control D ဆိုပြီးတော့နှိပ်လိုက်တယ်copy ပွားလိုက်တာပါเนาะဒါဒီကျွန်တော် group အုပ်ထားရဲဆိုလို့ရှိရင်တော့အခက်အခဲရှိတယ်ဒါပေမဲ့ frame အုပ်ထားရဲဆိုလို့ရှိရင်တော့လောကအဆင်ပြေတယ် why ဘာလို့လဲ frame ကိုထောင်းလိုက်တဲ့အခါမှာဆိုလို့ရှိရင် frame မှာကဒီမှာ50ဆိုပြီးတော့ထားလိုက်ပြီးသားတခါတည်းသူကချိန်ထားပြီးသားကိုယ့်ဘာသာကိုလိုက်ပြီးတော့လုပ်နေကြမလို့တော့ဘူးဒါကြောင့်ကျွန်တော် frame ကိုကြိုက်တာ sorry auto လေးយ៉ាងကိုကြိုက်တာဒါကြပါ okay เนาะဟုတ်ပြီ so date ကဘယ်လောက်လဲ230608ပေါ့เนาะဒါဆိုလို့ရှိရင်23 2023ပေါ့နော်2023 February ဆိုလို့ရှိရင်တော့06 February ဆိုလို့ရှိရင်08ပေါ့ဒါဆိုလို့ရှိရင်တော့လောကအဆင်ပြေသွားပြီဖြစ်တယ်ဆိုတော့နောက်တစ်ခုအနေနဲ့ကစာသားရဲ့အယောင်လေးကိုကျွန်တော်ချိန်ပေးထားဖို့ချိန်ထားပေးဖို့လိုအပ်တယ်ပေါ့နော် click တစ်ချက်ထောက်မယ်ထောက်ပြီးသွားတယ်ဆိုလို့ရှိရင်တော့အယောင်ကလေးကိုနည်းနည်းလေးထိပ်ပါမယ်ဒါတကယ် seriously လည်းတို့မမှတ်ထားနေเนาะဒါကကျွန်တော်အကျန်းအနေနဲ့ပဲလုပ်ပေးတာတကယ်ဆိုလို့ရှိရင်တော့ကာလာလေးကိုတီးတက်ကျွန်တော်တို့တေးချက်လေးချိန်ပေးရမှာဖြစ်ပါတယ်ဒါပေမဲ့အခုမှစပြီးတော့လေ့လာတယ်မနေ့ကမှစပြီးတော့လေ့လာဆိုတော့အကျန်းသွားလို့တော့အဆင်မပြေသေးเนาะဒီလောက်ထိဆိုလို့ရှိရင်ရပါပြီအဲ့တော့အကွာဝေးလေးကကြတော့အရင်ဒီမှာနည်းနေတာပေါ့เนาะကျွန်တော်15အစား20လောက်လည်းပြီးတော့ထားလိုက်ပါမယ်ရပါပြီဒါဆိုလို့ရှိရင်တော့ပြီး background ကကြတော့အရင်များနေတယ်လို့ကျွန်တော်ထင်တယ်နည်းနည်းလေး short ပါမယ်okay ရပြီเนาะဒီလောက်ဆိုလို့ရှိရင်တော့မမြင့်တမြင်လေးပေါ့ရပြီ okay ဒါတစ်ခုပေါ့เนาะအဲ့တော့နောက်တစ်ခုကိုလိုချင်တယ်ဆိုလို့ရှိရင်လန်နာတို့ဘယ်လိုလုပ်မလို့ click တစ်ချက်ထောက်တယ်နောက်တဲ့အသက်ကနေပြီးတော့ဟိုအစားကနေပြီးတော့အစားပြန်ဆွဲမလားဆိုတော့ no ပါမဆွဲပါဘူးဘယ်တော့မှအစားကနေပြီးတော့အစားတူညီတဲ့အကြောင်းအရာတွေကိုခဏခဏပြန်ပြီးတော့မလုပ်ဘူးတကယ်ကုတ်တွေဆိုလို့ရှိရင်တော့ကျွန်တော် loop ပတ်တာပေါ့เนาะဒီမှာလေးပဲထူတူစားပဲကျွန်တော်တူညီတဲ့အကြောင်းအရာတွေဆိုလို့ရှိရင်ဘယ်တော့မှနှစ်ခါပြန်ပြီးမဆွဲပါဘူး copy ပွားတာပါအဲ့တော့ keyboard ကနေ option key လေးဖိပြီးတော့ဒီလိုမျိုးပွားလိုက်တယ်ဆိုလို့ရှိရင်ရတယ်ဆို okay ဒီလိုမှမဟုတ်ဘူးကျွန်တော်တို့က click တစ်ချက်ထောက်ထားတယ်เนาะထောက်ပြီးပြီးသွားတယ်ဆိုလို့ရှိရင်တော့ control ရဲ့ D ရဲ့ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီမှာတွေ့လားပုံမှန်ကြည့်လိုက်ဗျာကျွန်တော်ဘယ်ဘက်မှာဗာပြနေရလဲ frame ကတစ်ခုတည်းဖြစ်နေဟုတ်တယ်မလားဒီကောကိုထောက်တယ်เนาะ frame ကိုထောက်တယ်ဒါမှမဟုတ်ဒီတဲကိုထောက်လိုက်ပေါ့ select မှတ်လိုက်တာအပြီးသွားတယ်ဆိုလို့ရှိရင် control ရဲ့ D ရဲ့ကိုနှိပ်လိုက်တယ်ဒါဆိုလို့ရှိရင်ဒီမှာကြည့်လိုက်ကျွန်တော်တို့ပွားလို့ရောက်သွားပြီဖြစ်ပါတယ်เนาะဒီမှာလည်းပဲထပ်ပြီးတော့ပွားလာတယ် okay ပွားလာတော့ကျွန်တော်ဗာလေးဆက်ပြီးတော့လုပ်မှလဲဆိုလို့ရှိရင်သူတို့နှစ်ခုကအညီယူလိုက်မယ်အဲ့တော့ကျွန်တော် mouse ကနေပြီးတော့ဒီတိုင်းလေးအပေါ်ဖိတ်เนาะဒီတိုင်းလေးအောက်ကိုဆွဲကြည့်လိုက်လောကညီရတယ်ဆိုလို့ရှိရင်ဒီတိုင်းလေးအညီတန်းလေးဖြစ်သွားလိမ့်မယ် okay เนาะအပြီးတော့နောက်တစ်ခုကိုကျွန်တော်ဆက်ပြီးတော့ဆက်လာမယ်เนาะနောက်တစ်ခုကိုကျွန်တော် auto key လေးဖိပြီးတော့ဒီတိုင်းလေးရေးဆွဲလိုက်တယ်ဆိုလို့ရှိရင်လောကအဆင်ပြေတယ်တော့ပေါ့မယ်เนาะ okay ဟုတ်ပြီဆိုတော့ကဒီလိုမျိုးလုံးလို့ရတယ်လို့ပဲပေါ့เนาะအဲ့တော့ဒီလိုမျိုးခွဲလိုက်ပြီမလားခွဲပြီးပြီးွားရေဘာလို့မလို့ဆက်လက်ပေး okay เนาะဆက်လက်ပေးပြီးွားရဲဆိုလို့ရှိရင်เนาะ keyboard ကနေပြီးတော့ auto လေးရောက်ထပ်လုပ်ပါမယ်ဒီဒါ3ခုဖြစ်နေရဘာတကယ်ဆိုလို့ရှိရင်သူက row တစ်ခုဆိုလို့ရှိရင်သူ့ row နဲ့သူထားတက်တာဒါလေးတွေကိုဆက်လက်ပေးတယ် keyboard ကနေပြီးတော့ shape ရယ် A ရယ်ကိုထပ်နေလိုက်ပါမယ်ဒါဆိုလို့ရှိရင်မညီတဲ့ဟာလေးကလည်းပဲလောကညီသွားပါတယ် okay တယ်เนาะဆိုတော့အပြီးသွားတဲ့ဘေးနဲ့အကွာဝေးလေးကိုကျွန်တော်ချိန်ကြည့်လို့ရပါပြီတော့42ဖြစ်နေရယ်မကြိုက်ဘူး15လောက်ပဲကျွန်တော်လည်းပြီးတော့ထားပေးလိုက်ပါမယ်ဒါဆိုလို့ရှိရင်ကြည့်လိုက်ပြီလားမဟုတ်ဘူးကျွန်တော်ဆက်သွားခြင်းနဲ့ရတယ်ကျွန်တော်20ပေါ့ဒါဆိုလို့ရှိရင်လည်းပဲ save ပြီးတယ်လောကအလဲတဲ့ကိုရွေးချင်တယ်ဆိုလို့ရှိရင်တော့ဒါလေးကို click တစ်ချက်ထောက်ပြီးတော့အပေါ်ဘက်မှာကျွန်တော်ဒီတိုင်းလေးလမ်းပြီးတော့ရေးဆွဲလိုက်တယ်ဆိုလို့ရှိရင်ရပါတယ် okay ねเนาะအဲ့တော့ဒီဘက်မှာကျွန်တော်1 2 3တုပ်ခုဖြစ်တယ်ပြီးရင်ဒီဘေးမှာလည်းပဲနေရအလော့ကအများကြီးရှိတယ်ဒီဘက်မှာဒီမှာနေရအလော့ကအများကြီးမရဘူးပေါ့เนาะမရတာဖြစ်တဲ့အတွက်ကျွန်တော်တို့ဘာလုပ်မလို့เนาะဘာလို့ရမလဲဆိုလို့ရှိရင်ဒီ cat တွေကိုကျွန်တော်နည်းနည်းလေးလမ်းပြီးတော့သေးချပါမယ်အဲ့တော့သေးမဲ့ဆိုလို့ရှိရင်ဘယ်လိုသေးမလဲဆိုတော့ shift key လေးကိုဖိပြီးတော့ဒီတိုင်းသေးချလိုက်တယ်ဆိုလို့ရှိရင်ဒီမှာကြည့်လိုက်ပါပေါက်ပတက်ကရတွေဖြစ်သွားပါပြီအဆင်ပြေလားဆိုတော့မပြေပါဘူး
ဟုတ်တယ်နော်အဲ့တော့တစ်ခုချင်းစီသေးရင်ရောရလားတစ်ခုချင်းစီသေးရင်လည်းရပါတယ်မကြည့်လိုက်ပါနော်ဓာတ်ပုံကမသေးဘူးကျန်တာတွေကသေးသွားတယ်အဲ့တော့ကျွန်တော်သေးတာအားလုံးဂျိုင်တူသေးချင်တာဗျာဒါပေမဲ့အစမပြေမှုတွေအများကြီးဖြစ်နေတယ်ဒါကြောင့်ကျွန်တော်တို့သေးဖို့သေးနေနောက်ထပ်တစ်နည်းကိုသွားပါမယ်နော် phrase တစ်ခုလိုကလေးထောင်းတယ်ဒီမှာ move to လေးရှိပါတယ် move to ရဲ့အောက်ကမှာ skip ဆိုပြီးတော့ရှိပါတယ် skip ဆိုတာကကျွန်တော်တို့ဒီဆွဲကြံနေတာတို့ဆွဲကြည့်နေတာတို့အဲ့လိုမျိုးလောက်တာဥပမာလန်နာတို့ admin ကကြည့်ပြပါလိမ့်မယ် and admin လေပရိစိတ်လူလာတယ်သိမလားအဲ့ဒီမှာဆိုလို့ရှိရင် तू ကလက်မနဲ့ကျွန်တော်တို့လင်ညိုးမှာရှိတဲ့ခလုတ်ကလေးကိုနေလိုက်တဲ့အခါမှာဆိုလို့ရှိရင်ဘာဖြစ်သွားလဲလက်မနဲ့လင်ညိုးမှာရှိတဲ့ခလုတ်ကိုကျွန်တော်တို့ကလမ်းပြီးတော့နေလိုက်တဲ့အခါမှာဆိုလို့ရှိရင်လူကောင်ကြီးကသေးသွားရများဟုတ်တယ်နော်လူကောင်လေးကလမ်းပြီးတော့သေးသွားတယ်ဒါမှမဟုတ်လူကောင်လေးကလမ်းပြီးတော့ကြီးသွားတယ်ပေါ့အဲ့လိုမျိုးပုံစံချုပ်ချက်လိုက်တာကြီးသွားတာအဲ့ဒီမှာသူကခလုံးနေလိုက်တာနဲ့လူကောင်ကလည်းကြီးသွားသလိုမျက်လုံးတို့အင်ဂျီတို့ဘာညာတရကသမက်ကလာဒါတွေလည်းပဲလမ်းပြီးတော့ကြီးသွားတယ်ဟုတ်တယ်နော်အဲ့တော့ခလုတ်ပြန်နေလိုက်တယ်ဆိုတော့ဒါတွေလည်းသေးသွားတယ်ဒီမှာလည်းပဲထွန်းတူးတူးဆိုပဲကျွန်တော် scale လို့လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ shape key လေးကိုကြတော့ဖိထားပေးပေါ့နော်အဲ့လိုမှမဟုတ်ရင်မကြီးမညာဖြစ်သွားမှာဆိုတော့ shape key လေးကိုဖိပြီးတော့ကျွန်တော်ဒီတိုင်းလေးရေးဆွဲကြည့်ပါမတွေ့လားဒါဆိုလို့ရှိရင်တော့ကျွန်တော်တို့အဆင်ပြေနေပြီတဲ့လားโอเคတယ်နော်ဆိုတော့ APY ရဲ့ကျွန်တော်ဒီမှာတချမ်းကတ်နေရဗျာထောက်လိုက်ပါထောက်ပြီးတော့ဒီမှာကျွန်တော်အလဲတက်တက်ကိုပို့ဖို့အတွက် align horizontal centers ဆိုပြီးရှိပါတယ် click တစ်ချက်ထောက်လိုက်ပါဒါဆိုရှင်လည်းဝအလဲတက်တက်ကိုရောက်ရှိတော့ဖြစ်ပါတယ်โอเคဒီမှာက row ကဘယ်နှခုလဲဆိုလို့ရှင်တော့2ခုဖြစ်ပါတယ်အဲ့တော့ depth တွေကကြတော့ကိုယ့်ဘာသာကိုပဲချိန်လိုက်ပါတော့အဲ့တော့ဒါလေးကို click ချက်ထောက်တယ် APY ရဲ့duplicate ပေါ့နော် duplicate လုပ်လိုက်ပါမယ်ကို keyboard ကနေပြီး shift ရဲ့ D ရဲ့ကိုလင်းပြီးတော့နေလိုက်ပါမယ်စတာပါဒီမှာ sorry control ရဲ့ D ရဲ့ပေါ့နော် click ချက်ထောက်တယ် control ရဲ့ D ရဲ့ကိုလင်းပြီးတော့နေလိုက်တယ်ဒါပေမဲ့ပွားတော့ပွားသွားတယ်ဒါပေမဲ့အောက်ကိုချက်ဆွဲချပေးရပါမယ်ပေါ့နော်ပုံမှန်ဆိုလို့ရှိရင်ဒီမှာကြည့်လိုက်ပါဘယ်လောက်ပဲဖြစ်နေရလဲ4ပဲဖြစ်နေရ click ချက်ထောက်တယ် keyboard ကနေ control ရဲ့ D ရဲ့ကိုနေလိုက်ဒါဆိုလို့ရှိရင်9လို့ပေါ်လာမလားအဲ့လိုမျိုးဆွဲချလိုက်တယ်ဆိုလို့ရှိရင်ရတယ် no အဲ့လိုမဟုတ်ဘူးကျွန်တော်အဲ့လိုမသွားချင်ဘူးရှုပ်တယ်အဲ့တော့option key လေးကိုဖိထားပေးတယ်ပေါ့ order key လေးကိုဖိထားပေးပေါ့နော်အဲ့တော့ဒါလေးကိုဖိပြီးတော့ဒီတဲလေးဆွဲချလိုက်တယ်ဆိုလို့ရှိရင်လည်းပဲရပါတယ် okay တယ်နော်ဆိုတော့ကဒီမှာက1 2 3ခုဖြစ်နေရဗျာဟုတ်တယ်မလားဆိုလို့ရှိရင်ဒီမှာ2ခုပဲဖြစ်နေအဲ့တော့ဆက်လားဆိုတော့မဆက်ဘူး2ခုတောင်မှမဆက်ဝင်တွေ့လားအဲ့တော့ဘာလို့မလဲဆိုလို့ရှိရင်နော်ဒီ phrase တစ်ခုလည်းကိုကလေးတစ်ချက်ထောက်လိုက်နော်ထောက်ပြီးသွားတယ်ဆိုလို့ရှိရင်နည်းနည်းကျင်းလိုက်ဗျာ control ရဲ့ minus ရဲ့နေပြီးတော့ဒီ phrase တစ်ခုလည်းကိုထောက်တာနော်ဒီကကောင်တွေကိုထောက်ထားတာမဟုတ်ဘူးเนาะ phrase တစ်ခုလည်းကိုထောက်ထားတယ်။ everywhere ဆိုတော့ဒီလိုမျိုးဆွဲကြည့်စတာပါ။ကျွန်တော်ဒီ move to လေးကိုပြန်ထောက်မယ်။ဒီ phrase ကိုထောက်ပြီးသွားတယ်ဆိုလို့ရှိရင်เนาะကျွန်တော်ဒီတိုင်းလေးလိုင်းပြီးတော့ဆွဲချလိုက်။တိတ်တလောက်ဆွဲချလိုက်လို့ရတယ်ဒါဆိုရင်ပုံမှန်ဆိုလို့ရှိရင် scroll ဆွဲတဲ့ပုံစံလေးပဲပေါ့เนาะ။ဟုတ်ပြီနှစ်ခုရသွားပါပြီ။သူတို့နှစ်ခုကိုဘာလုပ်မလဲဆိုလို့ရှိရင်เนาะဆက်လက်ပေးတယ်စတာပါ။ဟိုနှစ်ပေးကိုယူရအောင်ပြန်ပြီ။เนาะအဲ့တော့သူတို့နှစ်ခုကိုနော်သူတို့တစ်ခုလောက်ကိုကျွန်တော်တို့shift key လေးဖိပြီးတော့ဆက်လက်ပေးတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်ဒီတိုင်းလေးဆက်လက်ပေးမယ်ဆိုလို့ရှိရင်ရတယ်ပြီးရင်ဘာလို့မလို့အောက်ကဆက်လာခြင်းသေးတာဖြစ်တဲ့အတွက်ကြောင့်မလို့ shift key ရဲ့ A ရဲ့ကိုထည့်ပြီးတော့နှိပ်ပါမယ်ဆိုတော့ဒီလိုမျိုးနှိပ်တဲ့အခါမှာလည်းတို့တစ်ချက်သတိပြုပါနှိပ်လိုက်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်ဘက်ကိုသွားတဲ့ကျွန်တော်ပုံစံရှိတယ်အဲ့လိုမှမဟုတ်ဘူးကျွန်တော် horizontal သွားတဲ့ပုံစံရှိတယ်အောက်ကိုသွားတာကကျွန်တော်တို့ဒီ vertical ၄ရောက်ဆိုလို့ရှိပါတယ်မနော်အဲ့လိုမှမဟုတ်ဘူး horizontal ၄ရောက်ဆိုလို့ရှိပါတယ်ဘာကွာလဲပေါ့ horizontal ၄ရောက် sorry vertical ဆိုလို့ရှိရင်တော့အပေါ်နဲ့အောက်နဲ့ဖြစ်နေမယ်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ horizontal နော် vertical ဆိုလို့ရှိရင်အပေါ်နဲ့အောက် horizontal ဆိုလို့ရှိရင်တော့ဘယ်နဲ့ညာဖြစ်သွားလိမ့်မယ်ဒါပေမဲ့ကျွန်တော်တို့လိုချင်တာကဘာလဲ၃ခုပဲလိုချင်တယ်အဲ့ဒါကိုမှကျွန်တော်တို့က vertical သွားမှပဲရမယ် okay ဆိုလို့ရှိရင်အစိပ်ပြေသွားပြီနောက်တစ်ခုကိုစစ်ပြီးတော့စစ်သွားပေးမယ်ဒီမှာနှစ်ခုရှိပါတယ်ပေါ့နော်အဲ့တော့ဒါလေးကို control ရဲ့ D ရဲ့ကိုနေလိုက်ပါသူ့ဘာသာသူအလိုလျောက် automatic ချိန်ကြည့်ပြီးသားဖြစ်သွားလိမ့်မယ်ဒီမှာကြည့်လိုက်တွေ့လားတပည့်ရအကွာဝေးသူ့ဘာသူ automatic ချိန်ပြီးသားဖြစ်သွားလိမ့်မယ်ဒါပေမဲ့တတိပြုပါဒါနဲ့အကွာဝေးကဘယ်လောက်လဲနော်16 ဖြစ်ပါတယ်ပေါ့နော်ဒါပေမဲ့သူတို့တွေရဲ့အကွာဝေးကဘယ်လောက်ဖြစ်တာလဲဆိုလို့ရှိရင်အကြီးကြီးဗျာဒါအကြီးကြီးဒါဆိုလို့ရှိရင်ဒီမှာကြည့်လိုက်61တောင်ရှိတယ်ဒီမှာက16.6ပဲဒီမှာ61တောင်ရှိနေတယ်ဒါကြောင့်မလာမပတွေဖြစ်နေတာပေါ့နော်အဲ့တော့ညီလေးစီမယ်16.6ပေါ့ဒါဒီလိုမျိုးလမ်းပြီးတော့စီပေးလိုက်ပါဒါဆိုလို့ရှိရင်တော့အစစ်ပြေးသွားပါလိမ့်မယ်နော်ဒီဘက်မှာလည်းပဲထို့ဒီတူစာပဲစီထားပါတယ်ဒီမှာကြည့်လိုက်
ဘောပေါက်မယ်နော်အဲ့လိုမှမဟုတ်ဘူးကိုကနည်းနည်းလေးအကွာဝေးလေးနည်းနည်းသွားချင်တယ်ဆိုလို့ရှိရင်လည်းရတယ်ဒီမှာ16.6ကိုကျွန်တော်နည်းနည်းလေးတင်းလိုက်ဗျာသိရမလား25လောက်ထားလိုက်ဒီလိုဆိုလို့ရှိရင်လည်းအဆင်ပြေတာပဲသူတို့တွေရဲ့ကျွန်တော်ဘယ်ညာလေးကိုရွေးချင်တယ်ဆိုလို့ရှိရင်လည်းရတယ်ဘယ်လောက်ထားရမလဲဆိုလို့ရှိရင်သူတို့ကိုလည်းပဲဆိုပါစို့25လောက်ပေါ့နော်25လောက်တိုင်းပြီးတော့ထားလိုက်တဲ့အခါမှာနဘေးကိုရွေ့သွားရမလားဟုတ်တယ်နော်နဘေးကိုရွေ့သွားတယ်ဆိုတော့အဲ့လိုမျိုးမလုပ်ချင်ဘူးကျွန်တော် hue ဥစားကျွန်တော် fix ဆိုပြီးတော့ထားလိုက်မယ်အဲ့တော့ fix ဆိုပြီးတော့ထားလိုက်တာဖြစ်တဲ့ဒီ weight ကနေသူမတက်တော့ဘူးเนาะဒီမှာရှိတဲ့226ကနေပြီးတော့မတက်တော့ဘူးအထဲကိုပဲဝယ်သွားလိမ့်မယ်တစ်ချက်ကြည့်မယ်25အဲ့ဒါ okay ဟုတ်တယ်နဘေးကိုရွေ့သွားတယ်เนาะအဲ့တော့သူကအလဲချောင်းကိုရွှေ့လိုက်တာဖြစ်တဲ့အတွက်ကျွန်တော်ရထားလိုက်ကျွန်တော်ပုံမှန်လေးပဲကျွန်တော်16.6လေးပဲပြန်ထားရအောင်เนาะအဲ့လိုမှမဟုတ်ရင်ကျွန်တော်အရင်ကြီးလိုက်ပြီးတော့ချိန်ညှိနေရမှာဆိုလို့ okay ပါเนาะဒါဆိုလို့ရှိရင်ကျွန်တော်ဒီဘက်ကပုံစံလေးတိုင်းအဆင်ပြေသွားပြီဖြစ်တယ်ဒါပေမဲ့မတူတာငါဓာတ်ပုံလေးတော့မတူဘူးပေါ့เนาะဓာတ်ပုံအစားအလန်နာတို့ဒီပုံတစ်ခုတည်းကိုပဲကျွန်တော်ဆက်ပြီးတော့အဆင်သုံးသွားပါမယ် okay ဆိုတော့ဒါလေးစိုက်ကြည့်ပါ